ချစ်တို့ရေဆုံးခုမယ်ရှင်ဒါဆုံးတော့တခုပါရှင်ဆုံးလောင်းပါလေရှင်။ဆောက်တော့ကြောင်ဆုံးလောင်းပါလေ။အဲ့တော့ဒီစင်အတွက်ပါ။ဒါတော့ကိုရင်လေးတွေအတွက်ပါရှင်။အဲ့တော့ကိုရင်လေးတွေအတွက်ပါ။ကိုရင်လေးတွေနှစ်ကြောင်။ဒါတစ်ကြောင်။ဒါတစ်ချောင်း။မအောင်ရတနာကြောင်တိုက်ကြီးရဲ့အောင်ပိမန်ကြောင်တိုက်ကြီးရဲ့ဒေါနာကြောင်တိုက်ကြီးရဲ့နေ့တိုင်းတစ်နေ့ကို3ကြောင်ဆုံးလောင်းပါလေရှင်ဆုံးလောင်းတာတော့မပြတ်ပါဘူးဘာလို့မပြတ်လဲဆိုတော့ဆုံးမကြက်ရင်လေကိုယ်ဆိုင်မှာရောင်းတဲ့မုတ်တီလေမုတ်တီလောင်းပါလေကိုရင်လေးတွေမုတ်တီလောင်းပါရင်ရှင်ကိုယ်ဆိုင်မှာရောင်းတဲ့မုတ်တီလောင်းပါလေရှင်အားတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုစွန့်တော်ကပ်လို့ရှိရင်ထောပတ်စီလေးကိုဒီလိုမျိုးလေးလောင်းပြီးတော့ကပ်ပါလေရှင်ထောပတ်စီလေးလောင်းပြီးကပ်ပါလေရှင်ရဟန္တာကြီးကိုလည်းလောင်းပါမယ်ထောပတ်စီလေးစမ်းပါလေရှင်ထောပတ်စီလေးလောင်းပြီးကပ်ပါလေရှင်ပေါ်တခြားလေးလည်းဖြူပါလေရှင်ပေါ်တခြားလေးလည်းဖြူပါလေရှင်ကဲဒီနေ့ဖြူရတဲ့ကုသိုလ်တွေတစ်တော့ပေါ်တငယ်ချင်းတွေကိုလည်းဝေမျှပြီးပေးတယ်နော်မကိစင်းရဲ့ကုသိုလ်တွေမကိစင်းကုသိုလ်တွေရကြပါစေမကိစင်းဒီနေ့လူသမျှကုသိုလ်တွေရကြပါစေ